အားလုံးပဲမင်္ဂလာပါအခုညတန်းနဲ့ဘာသာပြန်ထားတဲ့ဒုက္ခမျိုးတော်ဝိထုရဲ့အပိုင်း၉ကိုဖတ်ပြပေးတော်မှာဖြစ်ပါတယ်ခင်ဗျာအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာဒုက္ခမျိုးတော်အပိုင်ကိုအခန်းဆက်လေးဆင်းရဲသာရောက်ွက်တွင်ကိုဘာစကီပထမဆုံးချိန်ရေချိုးပုံသည်အိန္ဒိယတိုင်းနာတို့၏ထုံးစံနှင့်ဖီလာဖြစ်နေသည်ကိုဘာစကီသည်အခြားသူများလုပ်သလိုအောက်ခံမောင်မီကလေးတာချန်နေသည့်အဝတ်အစားများကိုချွတ်၏ထို့နောက်လက်တွင်ရေပုံးကိုဆွဲကာသဲကလေးထဲမှထွက်၍လမ်းကြားကလေးတိုင်လာခဲ့၏ရေပုံးဝိုင်းနားသို့ရောက်တော့အခြားတော့အိန္ဒိယတိုင်းနာတို့နီးတူခြေပြားထောက်ပြီးစောင့်ညောင်းထိုင်သည်အနောက်တိုင်းသားတို့အဖို့ကအတော်ကတိကောင်းနိုင်သည့်အနေထားပေသည်ဂိုဘာစကီသည်ခြေထောက်ကိုဆောက်၍ရေလောင်းပြီးဂျေးတွန်းလီထိုစဉ်မြန်ချင်းဆိုင်လက်ပေးဆိုင်မှဟိန္ဒူပို့ကြီးကအလန့်တကြားဖြင့်လှမ်းအော်၏ဆရာကြီးရေချွရင်ဒီလိုမချွရဘူးလေခေါင်းကိုပထမဆုံးဆောက်လောင်းရတယ်တစ်ကိုယ်လုံးလောင်းပြီးနောက်ဆုံးကြောင်မှခြေထောက်ကိုလောင်းရတယ်ဂိုဘာစကီကအစုံတရားပြန်ပြောမည်ပြုသည်ဒိုးစင်သူ့ကိုထမင်းလာကျဲသည့်ကလေးမလေးပေါက်လာပြီးသူရေချိုးနေပုံကိုကြည့်ကာအာရပါရရသည်ဆရာကြီးကဘာဖြစ်လို့ရေချိုးနေရတာလဲဆရာကြီးအသားကဖြူပြီးသားပဲကူဟုပြောသည်ခဏကြာတိခါတွင်လဲဂိုဘာစကီသည်နောက်ထပ်အမှားတစ်ခုကိုပြုမိပြန်သည်သူ့အရာကိုလက်တီခါတွင်ခေါင်းရင်ဘက်မှဆောက်ရမလိုက်ပဲခြေရင်ဘက်မှဆောက်ပြီးလိမ့်ချင်းဖြစ်သည်နောက်တနေ့ညအရာခင်းမြန်လဲကောင်းရင်ချင်းတွေလဲကုန်တော့မြည်ဟုသူ့ကိုစိတ်ပြက်လက်ပြက်ဖြင့်ပြောကြသည်ရေချူရမပြန်လာသည့်အခါ၌ကိုဘာစကီသည်သူ့အားခတ်ဆောင်ဆောင်ဆက်ဆံကြသည်ကိုသတိပြုမိ၏လမ်းတွင်မိမများကသူ့ကိုမြင်သည်နှင့်ကောင်းမီးချုံကိုချုံလိုက်ကြ၏ဂေါ်လီရိုက်နေတော့ကလေးများကသူ့ကိုမြင်သည်နှင့်ရုံကလေးများတို့အဝေးသို့တွားကြ၏သူ့ကိုဝိုင်းပယ်ခြင်းမပြုသည့်အရာမှာပိုးဟန်းနှင့်ကြွက်များသာဖြစ်သည်ကျွမ်းများတဲ့တို့ပင်ကဲချိန်များကြီးများသည်သူ့အနာတို့ရောက်လာကြ၏ရင်ကောင်များကသူ့ကိုတနာသည်နှင့်သူ့အနာတွင်ဝိုင်းဝိုင်းလဲခစားနေကြ၏ရင်ကောင်တွေများလိုက်ပုံကတော့မပြောပါနဲ့တော့ရင်စိုင်းကြီးတွေရောရင်မဲကြီးတွေရောရင်ကောင်ကြီးတွေရောအမျိုးကိုစုံးနေတာပဲဘုံရပက်ရကလေးမရှိလိုက်နဲ့ရှိတာနဲ့တပြိုင်နက်တက်ကြီးချီးပြီးရောက်လာတော့တာပဲမိုးပြီးဆိုးတာကတော့နရွက်တွေနှာခေါင်းပေါက်တွေမျက်လုံးတွေထဲဝင်တာပဲတခါတလေမှလည်းအစာနဲ့ရောပြီးပါဇက်ထဲကိုဝင်လာကြသေးတယ်။ရဲလိုက်တာလည်းအလွန်ပဲ။ရိုက်ရင်တော့တော်တော်နဲ့ပြန်ပြေးခြင်းမူ။တနင်္လာမှနားလို့ခြောက်လိုက်ရင်နောက်တနင်္လာမှပြန်သွားကြတယ်။သူတို့နှိမ့်ဆက်တမျှကိုခံရတော့တာပါပဲ။နောက်ဆုံးမတတ်နိုင်တော့ရင်းတွေနားခံပြီးစိတ်ချမ်းသာကြတယ်ကိုပဲတွေ့ရတော့တယ်။ကျွန်တော်အချိုက်ဆုံးမုန်းလို့ပြီးဖို့ကြက်ဥခေါင်နေတာညနေတိုင်းရင်ညနာမှအကြောင်းမီးတွေမော်နေပေးပြီးအဖေပြန်လာတာစတဲ့ရှင်းအောင်နှောင်းဖြစ်တယ်တွေ့ရင်သူတို့နှိမ့်ဆက်တာကိုကြိတ်မိတ်ခံရတော့တာပဲဟုကိုဘာစကီကပြောသည်ရှောက်စမနက်တွင်ကိုဘာစကီသည်ဖယားရှိတွင်ဒုထောက်တိုင်းကဖယားစာများကိုရွတ်သည်နယံတွင်ကတ်ထားသည့်ခရစ်တော်၏ဘုံတော်ကိုကြည့်ကာသူ့ဝိရတံကိုသူ့နှလုံးခေါင်းထဲနှင့်ရောတော်အောင်အာယုံပြုသည်ထို့သောအာယုံပြုနိုင်သည့်အခါမှပင်သူ့ဘေးတွင်ရှိနေသည့်အနောက်ရှက်ပေါင်းတို့ကိုဥပ္ပခါထားနိုင်တော်သည်ထိုအခါမျိုးတွင်ကရှင်တို့နောက်ဆက်ကြတီကိုလည်းသူ့ဘီယုံမထားတော့ပေထို့သူဘုရားကိုအာယုံပြုနေစဉ်ဂိုင်းဟိုထံမှလွတ်လိုက်သည်ကိုစလဲသည်ပြုံးရွှင်သောမျက်နှာဖြင့်တကားဝတွင်ပေါ်လာ၏ဇင်ရသားရက်ကွက်တွင်ကိုဘာစကိတ်မြေတို့နေထိုင်နေကိုလာ၍ကြည့်ခြင်းဖြစ်သည်အိနာတရားတီကတ်ကဲကျွတ်တွင်ပိုးဟတ်တွင်ကင်းချိန်များတွင်နောက်ဆက်သည့်အခက်ခဲတို့ကိုကြားရသည့်အခါတွင်သူသည်အံ့အားသင့်နေ၏ဖုန်းတော်ကြီးခေါ်တယ်သူကလွတ်လိုက်တယ်။ဆရာကြီးအတွက်တီးထက်ကောင်းတဲ့အခန်းတစ်ခန်းဖုန်းတော်ကြီးကျောင်းမှာရှိတယ်တဲ့။ဒီတော့ဖုန်းကြီးကျောင်းမှာတိုက်တလောက်လာနေနိုင်ပါတယ်တဲ့။ဒါကြောင့်ကျွန်တော်လာခေါ်တာ။အမှန်တော့ဒီနေရာဟာဖုန်းကြီးနေဖို့ကောင်းတဲ့နေရာမဟုတ်ပါဘူးဗျာ။အင်္ဂလိပ်အိန္ဒိယကပြားသည်သူ့ကိုကြည့်၍စိတ်မသက်မသာဖြင့်ကောင်းရမ်းနေသည်။ထို့နောက်လက်ထက်တွင်ပါလာသည့်တရေအိမ်မှစာအုပ်နှစ်ပုဒ်ကိုထုတ်ပေး၏။ဖုန်းတော်ကြီးခေါ်တယ်သူကပြေးလိုက်ခြင်းဖြစ်၏။တအုံမှာဖင်လာလီတရာစာအုပ်ဖြစ်ပြီးနောက်တအုံမှာ
ဟိန္ဒူဘာသာပြဌာန်းသည်ခရစ်ဝင်ကျမ်းဖြစ်သည်ကိုဝါစကီသည်ထိုလက်ဆောင်များကိုရသဖြင့်ဝမ်းသာတော်သည်သူနှင့်သူ့ပန်ဝင်ကျင်တို့ကြားတွင်ရှိသည့်တိတ်ဆိတ်မှုတရားကြီးကိုထိုလက်နံများဖြင့်ဖြိုခွင်းနိုင်တော်မူမဟုတ်လောခေတ်သစ်အိန္ဒိယပြည်အဓိကဘာသာစကားဖြစ်သောဟိန္ဒူဘာသာစကားသည်လူဦးရေ350ခန့်သုံးဆွဲပြောဆိုနေသောစကားဖြစ်သည်ဒုက္ခမျိုးတော်တွင်ရှိသူများအားလုံးသည်လည်းဟိန္ဒူစကားကိုသာသုံးဆွဲပြောဆိုကြသည်သူတို့စင်ရသာရပ်ပတ်လေးတွင်ဘာသာစကား30ခန့်ကိုပြောဆိုကြသည့်တိုင်ဟိန္ဒူသည်အဓိကဘာသာစကားဖြစ်၏ကိုဘာစကီသည်မနက်ဖျားဝတ်တပ်ပြည်တွင်နှင့်ခရစ်ဝင်ကျမ်းကိုဖွင့်၍ဟိန္ဒူဘာသာသင်သည်ဖျားပေါ်တွင်တင်းပြခွေတိုင်းကပြင်သစ်လိုရေးထားသည့်ခရစ်ဝင်ကျမ်းစာအုပ်ကိုပါတပတ်ပေါ်တွင်တင်းမီဟိန္ဒူဘာသာပြန်ထားသည့်ခရစ်ဝင်ကျမ်းစာအုပ်ကိုအခြားပါတပတ်ပေါ်တွင်တင်းသာစာကြောင်းများကိုတိုက်ဖတ်သည်သူတို့ဟိန္ဒူအပ္ပရာများကရှီယောင်အီဂျစ်စာများနှင့်ကပ်ဆင်စဉ်ပထမတော့အပ္ပရာများကိုမသိသဖြင့်ခတ်သည်ထို့ကြောင့်ဟိန္ဒူဘာသာတို့ပြန်ဆိုခြင်းမပြုဘဲမူရင်းအတိုင်းထားသည့်စာလုံးသလုံးကိုအရင်လိုက်ရှာရသည်တနေ့တွင်မူဟိန္ဒူအပ္ပရာဖြင့်မပြန်မဲယောမအပ္ပရာဖြင့်ရေးထားသည့်စလုံးစလုံးကိုဟိန္ဒူဘာသာပြန်စာအုပ်ထက်တွင်တွားတွေ့သည်ဤတွင်ကိုပါစကီသည်သူ့ပြင်းနှစ်ဘာသာပြန်စာအုပ်ကိုဖွင့်ကာထိုအခန်းနှင့်ထိုစာပိုက်ကိုလိုက်ရှာ၏ထိုစကလုံးမှာမြို့ဤအမည်တစ်ခုဖြစ်သည်ထိုအမည်သည်သူ့အဖို့သင်္ကေတတစ်ခုဆောင်နေ၏တစ်ခုကယခုတူနေထိုင်သည့်မြို့လိုစင်ရဲသားတွေနေသည့်မြို့ကလေးနောက်သင်္ကေတတစ်ခုမှာဘုရားသခင်ရဲ့ယုံကြည်မှုကိုသက်ဝင်သွားသည့်မြို့ကလေးထိုမြို့ကလေးအမည်ကကင်ပါနအခန်းဆန်ကကိုလိုနီဖြစ်ခဲ့တော့ကဗမြို့တော်ကြီးတိုင်းမှာပင်သူတို့ကိုလမ်းမများပေါ်မှာမောင်းထုတ်ပြစ်ခဲ့ပြီးလိပြီလူလူချင်းတွဲဆုပ်ချဲလက်ချင်းဖြစ်သည့်အတွက်လူကောတဲ့ခါကိုကြစီလူတော်အမြင်ဖြင့်သူတို့ကိုလမ်းမများပေါ်မှာမောင်းထုတ်ခဲ့ခြင်းဖြစ်သည်ကဗတွင်ဘယ်မြို့ကြီးတွင်မှလမ်းချားမရှိတော့လမ်းချားရှိတော့မြို့ဆို၍ကာလကတာတမြို့သာကျန်တော့သည်ကလကဒါတွင်မူယနေ့တိုင်းအောင်ပင်လူမြင်းများဆွဲသည့်လန်ရှားများသည့်ထောင်ရာပေါင်းများစွာကျန်နေသည်သည်ထိုလန်ရှားများသည်တနည်းလင်အိန္ဒိယလေကြောင်းကုမ္ပဏီမှပြန်တန်းနေသောဗိုးအင်းလင်းများများ Airbus လင်းများများပြန်တန်းသည့်မိုင်နှုတ်ထက်အများကြီးပိုသည်နေ့တိုင်းပင်ကလကဒါရှိလန်ရှားများသည်ခရီးတဲ့တန်းကျော်ကိုတည်ယူပို့ဆောင်ပေးနေကြသည်ကလကဒါတွင်လူချွေးသည်တက်စီတို့ဒီဇယ်တို့ထက်ဈေးပေါ်တော်ဆွမ်းရင်မဟုတ်လောခမမီတော့ထိုလန်ချားများကိုအရှိန်မြင်တတ်တော်မျိုးပြဘိတုကအချို့ကတားလျင်တမိုင်းပြတိုင်ထက်တို့ပို့ခြင်းပေးလိုက်မည်အခြားသူတို့ကမူပို့ခြင်းမည်မဟုတ်ဘေးတစ်ဖက်တစ်ချက်တွင်တက်တာစမုတ်တန်ဤတက်ထားသည့်လဲပင်ကြီးနှစ်ပင်တက်ထားကလဲတန်နှစ်ချောင်းတက်ပြီးအပေါ်တွင်လက်အိမ်ကလေးတင်ထားသည့်လန်ချားသည်အဖိုးတို့အဖွားတို့ခေတ်ကပေါ်ခဲ့တော်ပန်လာရထားကလေးနဲ့ခက်ဆန်ဆန်တို့ဒီ18ရာစုဂုံကန်နီကဂျပန်ပြည်တွင်ဥရောပတိုက်တာသာသနာပြုတို့ကတီထွင်ခဲ့တော်ထိုရင်ကိုဂျပန်ဘာသာဖြင့်ဂျီရီကီရှောဟုခေါ်ရမှာအင်္ဂလိပ်ဘာသာဖြင့်ရီကရှောဟုအမည်တွင်ခဲ့ခြင်းဖြစ်သည်အတိတ်ဘယ်မှာလူအားဖြင့်မောင်းနေတော်ခြင်းဖြစ်၏အိန္ဒိယပြည်တွင်ပထမဆုံးသောလမ်းချသည်အင်္ဂလိပ်ရှင်သခင်များနွေရာတီပန်းဖြေရာဆင်မလာမြို့တွင်1880ခုနှစ်ကပေါ်ပေါက်လာခဲ့ခြင်းဖြစ်၏။နောက်နှစ်ပေါင်း20လောက်ကြာသည့်အခါတွင်ဒူလန်ချားများသည်ကာလကတာတို့ရောက်လာခဲ့ကြ၏။တရုတ်ကွန်တိုင်များကကုန်ပစ္စည်းများတင်ပို့ရာတွင်အသုံးပြုခြင်းဖြစ်သည်။1914ခုနှစ်တွင်မူထိုတရုတ်ကွန်တိုင်များသည်လန်ချားများပေါ်တွင်လူစည်းကွင်ပေးရန်ဆိုင်ယာတို့လိုင်စင်လျှောက်ထားခဲ့ကြသည်။လန်ချားသည်ရှေးကတုံးခဲ့သည့်ဩများထက်လည်းမြန်သည်။ပန်းလန့်ရထားများလောက်လည်းတော်ဝင်မကြည့်တဲ့အတွက်လမ်းချများသည်မကြမီတွင်အာရှတိုင်ပင်လယ်ဆိုင်ကမြို့ကြီးများတွင်အရှုအရှုပေါ်ပေါက်လာခဲ့ကြသည်ထို့နောက်မှအာရှတိုင်မြို့တော်တိုင်းတွင်ခေတ်စားလာခဲ့ခြင်းဖြစ်၏လွတ်လပ်ရေးရပြီးသည့်နောက်ကာလကတာမြို့တော်တို့ရောက်လာကြသည်တန်ပေါင်းများစွာသောလယ်ဓမ္မများဒုက္ခရယ်များဖို့လမ်းချလဲတန်နှကြောင့်ကြားမှကွက်လက်ကလေးသည်လောလောဆယ်ထမင်းတစ်လုံးစားနိုင်အောင်ဖန်တီးပေးလိုက်သည့်နေရာကလေးဖြစ်၏ကဘာတွင်လမ်းချရှိနေသေးတော့တခုတည်းတော့မျိုးကြီးဖြစ်သည့်ကာလကတာမျိုးတဲ့တွင်လမ်းချဥယျာဉ်မြင်းများရှိတယ်ကိုမသိ1939ခုနှစ်တွင်
ပြည်ထောင်စုရကကာလကတတွင်လမ်းကြားဥယျ6000အထိသာခွင့်ပြုထားခဲ့၏ထို့နောက်မှစ၍1949ခုနှစ်တွင်တကြိမ်မှတ်ပုံတင်ဒီမှအပတကားများမှတ်ပုံတင်ခြင်းမပြုတော့ယခုအချိန်တွင်တရားဝင်စင်းရဲများရဆိုလျင်ကာလကတတွင်လမ်းကြားပေါင်း1000ခန့်ရှိသည်ဟုသိရ၏တရားမဝင်စင်းရဲရဆိုလျင်မူထို့ထက်5ဆောက်လောက်များပြည်နံပါတ်အတုဖြင့်ပြေးနေရသည်ဟုဆို၏ထို5000ညရည်တွက်ရှိသောလမ်းချားတို့နှင့်လမ်းချားတစ်စီးတိုင်းသည်လမ်းချားဓမ္မနှစ်ဦးကိုထမင်းကျွေးလျက်ရှိ၏လမ်းချားဓမ္မတစ်ယောက်လင်ယနေ့မနက်နေထွက်မှနောက်နေ့နေထွက်သည့်ဆွဲခွေရ၏ထိုလမ်းချားဓမ္မပေါင်းတသိန်း၏ချွေးသည်မိသားစုများစွာကိုကျွေးမွေးထား၏ထို့ကြောင့်ကာလကတရှိလူပေါင်းတသန်းခန့်သည်ထမင်းတစ်လုံးအတွက်လမ်းချားကိုအမိပြုနေရသည်ဘောဂဗေဒပါရဂူများကမူလမ်းချားမှာပေါ်ထွက်လာသောငွေကြေးပမာဏကိုစရေပြုတ်ပြကြသည်ကာလကတတွင်လမ်းချားမှာရတော့ငွေသည်နှစ်စဉ်ပေါင်300ခန့်များရှိရာဂျုံငွေသည်ပါရင်လိုမျိုးကြီးတစ်မျိုး၏တည်ယူပို့ဆောင်ရေးဘတ်ဂျက်၄ဘုံတစ်ဘုံနှင့်ညီမျှသည်ရင်းတို့အနက်၄ဘုံတစ်ဘုံကဖြစ်သောပေါင်900ဝဲကိုပလိတ်နှင့်အခြားသောအာဏာပိုင်တို့အားလက်ထိုးရ၏ကာလကတတွင်လမ်းတွေကြက်တီထက်ကြက်လာသည်ဖြင့်အချို့လမ်းများတွင်လမ်းချားများကိုပိတ်တာသည်ဖြင့်ဆွဲခွင့်ရအောင်လက်ပေးရခြင်းဖြစ်သည်ဟေးတခွက်လောက်တောက်လိုက်ရင်ဘိုက်ထဲမှာကြားရောက်နေသလိုအားရှိလာတယ်ကွာရန်ဂျန္နာကပြောသည်ထိုစကားမှာကာလကတရှိနေရများပေါ်တွင်မကြာခဏတွေ့ရတော့အရက်ဆိုင်ကုမ္ပဏီတစ်ခုမှကြော်ညာဖြစ်သည်ရန်ဂျန္နာသည်သူ့အဖေါ်ကိုတွေ့ကာစိုင်ပြေလို့ထွက်လာခဲ့၏ဟုတ်တယ်ဗျတခွက်လာတော့ချင်လိုက်တာခြာပါတီ5ချက်လောက်နဲ့ငါးဟဲတခွက်စားလိုက်ရတယ်လို့အားကိုပြေးသွားတာပဲတခုတော့ရှိသေးဗျဒီဓာတ်စီကပိုက်ထဲမှာတော့တော်တော်ခုတ်တဲ့ဓာတ်စီပါအာစရီပါကညနာကိုရှုံရတာပိုက်ကိုပုတ်သည်သူ့ဝမ်းထဲကအင်ဂျင်ဆက်ကိုခုံမောင်းနေဒီမှလည်းအံ့ဩစရာမဟုတ်သူတို့နှစ်ယောက်တောက်ကတ်တဲ့ရက်မှာအလွန်ပြင်းသည့်ချက်ရက်ဖြစ်ပါ၏ထိုရက်ကိုကောင်လက်ကသားမျိုးစုံရှိဆုံးပြအမိုက်ပေါ်ကြီးများဤတွင်ရှိသည့်ရွာကလေးတို့ရွာမှချက်လုံရောက်ကြခြင်းဖြစ်သည်ထိုရွာကလေးဤတွင်ကျင်းကြီးများရှိပြီးအမျိုးမျိုးသောဆုံးပြပစ္စည်းများတရိစ္ဆာန်အသေးကောင်တို့၏ဝန်ရင်းနာများကိုစိန်ရင်ဖြင့်ဖောက်ပြီးရာဝင်ဝတ်ကြီးများဖြင့်ကျင်းကြီးများထဲတွင်နှစ်လုံးပေါက်ဆိုင်ထားကြသည်အစိတ်ပြင်းသောထိုရက်ကြောင့်လူတွေမြင်မျှအသက်ဆုံးရှုံးရသည်ကိုအိန္ဒိယသတင်းစာထဲတွင်နေ့တိုင်းသတင်းတွေပါနေသည်ထိုရက်ကြောင့်ဒေဒဝုရေသည်ငှက်ပြားကြောင့်ဒေဒဝုရေထက်မနည်းထိုသည်တွင်အကျိုးတို့တစ်ခုသာရှိရင်းမှာအချမ်းအုပ်ဈေးပေါ်ခြင်းဖြစ်သည်အခွန်အပေါက်မဆောင်မဲတိုက်တိတ်ပုံရောင်းနေရက်ဖြစ်သည်ဖြင့်ဒဗလင်းကို9ချက်လောက်တာကြသည်ဤဒီမှာအစိုးရထောက်တို့ရောင်းချသည့်ရန်ဒဗလင်းဈေးထက်၄-၅ဆနည်းသည်ရောင်းရင်းချင်းများတို့သည်လမ်းမတွင်ရိုင်တိရိုင်တာဖြင့်လျှောက်လာကြသည်လျှောက်လာ၍ခဏကြာလျင်မုတ်ဆုံးကဝိယုံစာရီဖြူဝတ်ထားသည့်မိမဝဝကြီးတယောက်ကရန်ဂျန္နာ၏လက်ချောက်ကိုလှမ်းခေါ်သည်အာစရီပါကမိမဝဝကြီးကိုလက်ချောက်ပေါ်သို့တွဲတင်ပေးလိုက်ပြီးသည့်နောက်၌ရန်ဂျန္နာသည်လက်ချောက်ကိုခတ်တုတ်တုတ်ဆွဲ၍ထွက်သွားသည်အာစရီပါသည်သူ့ကိုငေးကြည့်ရင်းကြံ့ရစ်ခဲ့၏အင်းသူကတော့လူတွေရဲ့မျက်နှာကိုစိတ်စိတ်ကြည့်ရမှာပေါ့လေသူမှလုံးနဲ့အကင်နဲ့ကိုဂုံရှိတာပေါ့ငါမာတာလမ်းတကာလျှောက်သွားနေတဲ့ခွေဝဲစားလူဖြစ်နေတာသူတို့နှစ်ယောက်မခွဲခင်တွင်နောက်တစ်နေ့၌ပန်းချံဝမ်းကြီးစီလမ်းချားစိတ်တွင်ဆုံရန်ချိန်ခဲ့ကြ၏ဒုနေရာမှာတည့်ရထားလမ်းဆောင်ဖြစ်၏ရန်ဂျန္နာသည်သူ့ကိုလမ်းချားပိုင်ရှင်ကိုယ်စားလှယ်နှင့်တွေ့ဆုံပေးမည်ဟုပြောသွားခဲ့သည်ကံကလေးကလည်းလိုက်ပေါစုကလေးလည်းများများပေးနိုင်ရင်တော့မင်းဘုလန်ချာအိုကလေးတစည်းတော့ရမှာပေါ့ကွာဟုရန်ဂျန္နာကပြောသည်ဒီလိုဆိုတော့လေငါကန္နာပဲဆိုးလို့တော့ငါကငါတော့မယုံနိုင်ဘူးအရက်ကလည်းတော်တော်မူတာအတောင်ပေါက်ပြီးပြန်သွားခြင်းစိတ်တော့ပေါက်လာပြီသူတို့နှစ်ယောက်ဒီစေးရုံရောက်နေသည့်ကိုလီကိုလွားမေးရန်လဲတိုင်ပင်ထားကြ၏အာစရီဘာဒီတယောက်တည်းမျိုးကြီးတဲ့တွင်တလဲလဲဖြစ်နေပြီးအတော်ကြီးကြမှာသူ့မိသားစုကိုရှာတွေ့၏တိုက်ဆန်ကြီးတွေကနာကြီးတွေဈေးတန်ကြီးတွေကလည်းစုံမယ်မစုံနိုင်တော့ပါဘူးဗျာ။ဘလက်ဖောင်းနေပေါ်မှာဆိုတာလေလူတွေကဥတခု
လမ်းမကြီးတွေမှာလည်းလူတွေချောချခဲလို့မြို့ကြီးမှာရှိတဲ့လူတော်ကဈေးတယ်လို့ပြီးကျန်တဲ့တဝက်ကဈေးဝယ်သူတွေကြီးထမရဲ့ကျွန်တော်တက်မှတကားမှမတွေ့ဘူးတဲ့ပစ္စည်းတွေကလည်းအများကြီးပဲတစ်တေးခွန်သွားတဲ့ဓာတ်တွေအကြီးညစ်တဲ့ပစ္စည်းတွေဆိုရင်ကျွန်တော်တကားမှမမြင်ဘူးပြီးတော့အုတ်ကပကန်းတွေစက်ပစ္စည်းတွေဖက်နှက်ရှာအင်းကြီးခပတ်အေးဘီဖောင်ဒိန်နေကမျက်မှန်အိုးစုံလို့ပဲတချို့နေရာတွေမှာဆိုရင်လူတွေကလည်းကြက်ပစ္စည်းတွေကလည်းညံ့နေတော့လမ်းတွားလို့တော့ကောင်းကောင်းမရကြဘူးတနေရာရောက်တော့ကျွန်တော်ကလေးတွေကိုအာလူဘူတာတွေဝဲလာတယ်အာလူကိုကျွတ်ကျွတ်ကလေးကြောပြီးတကြားဖြူကြတာလေဒါမျိုးဆိုရင်ကျွန်တော်ကလေးတွေကတိတ်ကြိုက်တာကိုလမ်းမေးစည်းတဲ့စီကဝဲခဲ့တာပဲမဲ့ငါးချက်ကြကြချော့တော့တာပဲကြီးတယ်လည်းများများမဝင်နိုင်ဘူးလေအမှန်ကတော့ဒါဝဲမဲ့စားတိန်လို့စားရအောင်ဆန်လော်ဝဲခဲ့တာကပိုကောင်းမယ်ထင်တယ်ဒါပေမဲ့လူကလည်းအကြက်ကလေးနဲ့နဲ့ထွေးနေတော့ဒါတွေမစဉ်းစားနိုင်တော့ဘူးလေစိတ်ကူးရတာကောက်ဝဲလာခဲ့ရတာပေါ့သူတို့မိသားစုစကန်းချရာလမ်းကိုရှာ၍ပြန်တွေ့တဲ့ချိန်၌မိုးတော်တော်ချုပ်နေလိမ့်ပြီသူမိသားစုကိုရှာမတွေ့ခင်ထိုနားတဝိုက်တွင်လူတွေရော့ရော့တဲဝိုင်းအော်နေကြတဲ့ကိုမြင်လိုက်ရတဲ့ဖြင့်အာစတရီပါပြေးလာခဲ့သည်အနည်းတို့ရောက်တဲ့အခါတွင်အော်ဟစ်နေတော့မိမိတို့ပလက်ဖောင်းနေခြင်းမျိုးသမီးကိုတွေ့ရ၏သူမျက်နှာမှာသွေးတွေပေးချန်လျက်ပကုံးနဲ့လက်မောင်းတွေလည်းဒဏ်ရာတွေအပြည့်လင်ဖြစ်တို့ရံမှုပြန်လာကမရားကိုရိုက်ချင်းမေသည်လင်းရက်မူလာတွေတွင်မရနှင့်ရက်ဖြစ်ကြ၏ဤတွင်လင်းကသူ့ကိုတန်တုပ်ဖြင့်ကောက်ရိုက်သည်အနီးအပါမှရှိသူများကသာဝင်ရောက်မဆွဲလင်းတည်လောက်ပြီလင်းဖြစ်သူသည်ကလေးနှစ်ယောက်ကိုလည်းရိုက်သေးသည်ဆို၏ထို့နောက်တွင်လင်းဖြစ်သူသည်သူ့ဝတ်ထုပ်လေးကိုကောက်၍ထွက်သွားတော့သည်မိမမှာလောလောဆယ်ကလေးတစ်ယောက်နှင့်ကြံရင်ခဲ့သည်ထို့ထက်တွင်တောထဲသို့ရောက်နေသည့်တားတစ်ယောက်နှင့်ပြေစားဖြစ်နေသည့်တမိတယောက်တို့ရှိသေးသည်ဘယ်တက်နိုင်မလဲလေကံမဲပေါ့ဟူဟာစထရီဘာကတွေ့သည်ထိုနေ့ညကသူတို့မိသားစုအနှဲငယ်ကံကောင်းလေးဟုဆိုရမည်ဟာစထရီဘာ၏ကလေးချင်းနှစ်ယောက်သည်ဗာရာပဇာခေါ်ဈေးကြီး၏စွန့်ပြတ်မိုက်ပုံထဲမှမုံလာဦးနှင့်ဘူရီတို့ရလာခဲ့သည်ကလေးတွေကလည်းသူတို့တွေစားစရာများများရလာသဖြင့်ပျော်နေကြသည်ဈေးမိုက်ပုံထဲတွင်ကောက်တူများမှာဒူးနယ်ဒေးဖြစ်ရာထိုထက်တွင်ပစ္စည်းကောင်းရဖို့မလွယ်သူ့မိမကနေရာနေချင်းထံမှဓာငါပြီးအသေးရနားကိုလှိဖြတ်၍ဟင်းချက်သည်ဟင်းချက်သည့်အခါတွင်သူတို့နားကအဖေဆွံ့မြွားတဲ့ကလေးတွေကိုလည်းခေါ်ကြွေသည်အာလူကြောင်တွေကိုလည်းကြွေသည်အစားကောင်းအသောကောင်းစားရလျင်တော်တော်တန်တန်တော့ကတို့ဒီပျောက်သွားတတ်ကြသည်မဟုတ်လားအထူးသဖြင့်အမိုးကောက်၍တော့ပြားကလေးတစ်ချက်မျှပင်မရှိသည့်ပလက်ကောင်းမော်တွင်နေရချိန်၌အခုလိုအစားကောင်းအသောကောင်းလေးစားရခြင်းသည်မြည်မြကြည့်သည့်စီးစိမ်ချမ်းသာပင်ဤထိုနေ့ညတွင်သူတို့မိသားစုနှစ်ဆုသည်ခါတိုင်းတက်ပေါ်၍ရင်းနှီးတွားရသည်စင်ရဲသားအချင်းချင်းလာရင်ကိုကြီးရိုင်းမဲတတ်သည်မဟုတ်လားနားဆင်ကြကြသည်များအားလုံးကျေးဇူးများတင်ပါရခင်ဗျာ။နောက်ပိုင်းတွေကိုလည်းဆက်လက်နားဆင်ပေးကြပါဦးခင်ဗျာ။ကျွန်တော်ခေါင်ဟစ်ပါ